Julia Collection ဆိုတာအမသမီးလေး Julia ရဲ့နာမည်ကိုကိုးစားပြုပြီးတော့ Julia Collection ဆို Julia Collection ကိုပေးခဲ့တာပါ။အဓိကတော့အမကြောက်ချစ်လို့ပါ။ကြောက်တီကိုကြိုက်လို့ပါ။ဟုတ်။ RNG မြန်မာဘာ Julia Collection မှာပဲ။အာဟာဟိုပါRNG อ่ะจ้ะเราบลูဖြစ်แล้วสมญามาหมู่ฤเนี่ยโหปะเนาะโหอนุปัญญาหมอกได้หาริปามั้ยนะทุกคนจ้ะเราฌีนงဆိုလို့ရှင်လဲဟိုตันอโพยังไม่จีเว้เนี่ยปะเนาะလူฤအကုန်လုံးဟိုဝယ်နိုင်เนี่ยဈေးနှုန်းလေးနေဖြာมาจูษาထားတယ်ဟုတ်ဟိုဘက်ကจ้ะတော့ဟို precious stone တွေอ่ะเนเนလေးဈေးမြင့်တဲ့ခါမှာတချို့อาเปจีเนี่ย customer တွေခက်ခဲရှိရဲ့လူတွေတို့ကအမအာရန်ဂျီလေးကိုထပ်လုပ်ဖြစ်တာပါဟုတ် twin twin จောက်ကမိုးကုန်းစစ်စစ်ပဲအမသုံးပါတယ်ရှင်ဟုတ်อาရန်ဂျီမှာအဓိကကတော့ဟိုဘယ်လိုပြောမလဲอนุปัญญาหมอกတဲ့ဟာတွေကိုပဲသုံးပြရတဲ့အကြောင်းရင်းอ่ะRNG လို့စပေးခဲ့တဲ့ဟိုကအမအမှုပညာမြောက်တဲ့ပစ္စည်းတွေပဲထုတ်မယ်ဆိုရဲယူရချက်နဲ့ RNG လို့ပေးထားတာပါဟုတ်ဈေးနှုန်း range အနေနဲ့က RNG မှာဒေါ်လာ1000 2000 ဒေါ်လာ 1000 ကျော် 2000 ကျော်ပေါ့နော်အမကဟို international brand တစ်ခုအနေနဲ့သွားချင်တာဖြစ်တဲ့အတွက်ဒေါ်လာနဲ့အမကြော်ညာထားပါတယ်ဒါပေမဲ့ exchange rate ကိုကြတော့ local မြန်မာပြည်ရလူတွေအတွက်ကို1500နဲ့ပဲအမမြောက်ပေးထားပါတယ်ဟုတ်အမ Facebook page ရှိပါတယ်နောက်ပြီး website ဆိုလို့ရှိရင် www.dogrngmyanmar.com ကနေဝယ်လို့ရပါတယ်ရှင်ဟုတ်ပြေချောက်ပြီးတော့အမ season အရပေါ့နော် season light season light ဒီ RNG ရ products တွေလေးထွက်မယ် Julius collection ကနေလည်းပွဲတက်ဖို့အတွက်ပေါ့နော်အပစ္စည်းအခြေကြီးတွေကိုလက်ရကောင်းကောင်းနဲ့တမိုးရှိပစ္စည်းတွေထပ်ထွက်ဖို့တလမ်းမှာကြိုးစားသွားပါမယ် RNG ဆိုပြီးတော့လုံရတဲ့အကြောင်းလေးကဘာလဲဆိုတော့ကျမဟိုနိုင်ငံသားပေါ့နော် exhibition တွေကိုကျမသွားပါတယ်သွားတဲ့အခါမှာဘာအုံတွေ့လဲဆိုတော့ကျမတို့မြန်မာနိုင်ငံကကြောက်ကိုနိုင်ငံတကာစိတ်ဝင်စားပါတယ်ဒါပေမဲ့လက်ရရေလို့ပြမယ်ဆိုလို့ရှိရင်ကျမတို့မြန်မာပြည်ကထွက်တဲ့လက်ရမြန်မာပြည်ကကိုယ်ပိုင်လက်ရဆိုတာအရင်ရှားပါတယ်ဆိုတော့ကျမအဲ့စိတ်ကူးလေးကိုရလာပါတယ်ဒီစိတ်ကူးလေးရလာပြီးကောင်းထင်ခေါ်တာတော့6လနီးပါးရှိပြီပေါ့နော်ဆိုတော့အကြောင်းအကြောင်းအကြောင်းပေါ့နော်အခက်အခဲတွေမျိုးမျိုးကြောင့်ကြံ့ကြံ့နေပြီးတော့ဒီနေ့မှပဲ launch လေးလို့ဖြစ်ပါတယ်